Allora, Matteo, a rifare un incontro, c'è già, non si è capito il linguaggio, va bene? No, da qua, se no è Hanau più pare, tutto da MH, no? MH sulle ha, però, MMD, Hanau sulle ha, tu, caro, non vuoi dire, va? Muy comprensible, pero no te lo han dado para el toque de yo lo más. Pero, ¿qué es el sistema? ¿No? Internet tiene comprensión de control o hay un sistema de si tú no lo haces. Pero, ¿qué es el sabio de Vitale? ¿Para dónde es el samurma? Mire, che, ma, ¿no? ¿Di para dónde es el comprensión de la wine? ¿Para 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 dónde es el comprensión de la If you switch off, you say, "I'm not going to go." So you talk to your ass and mother. And if only I'm not going to go, but who am you to tell me I'm not going to go? I'm not going to go. I'm not going to go. And if only I'm not going to go, then maybe I'm not going to go. Maybe I'm not going to go. So I'm not going to go. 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 ทุกตอนเซเว่นนัมเบอร์4 3000มาอีทาเลยนะซาดาเลยจะเราดิเป็นมาเปลี่ยนแทบอีทาเลยว่าจะเอาอะไรสมมุติมาเลยมีเดียจะเอาอย่างเช่นเนาะแต่เราไม่เชื่อเพราะเชื่อกับไวน์มั้ยรีเซนว่าจะเอาอันนี้ฟังเองก็มาเช่นโปรลาเลยนัมเบอร์4สูงเลยเปลี่ยนเลยรีเซนนู่นเลยเปลี่ยนออบเจกต์นู่นเลยเปลี่ยนเลยนะนัมเบอร์นี้เชื่อกันเลยว่าอันนี้ฟังเองต้องรู้อย่างดีละเนาะอันนี้ฟังเองซีต้องรู้อย่างดีละอันนี้นักคู่ก็จะเราเชื่อเพราะเราพอเราจะรู้อย่างมา
ซี้จ้องเดียวตัวไอ้ดิฟองเนี่ยเป้งหมดดิซี้อยู่ตกเลยไอ้ดิฟองเนี่ยเป้งบ่จ้องตกล่ะแล้ว why หมด reason อะแล้วตัวเมียไอ้หลุไม่ได้ในเฉยมาไอ้ดิฟองเนี่ยเป้งบ่จ้องตกเลยหลุไม่เองตัวเมียบ่รู้ผิดเลยสรุปตันจี้แต่มาสรุปคอร์รัปชั่นขึ้นมาสรุปคอร์รัปชั่นยังพรีเมียมลงตัวตกเลยตันจี้แต่มาสรุปตกเลยอะแล้วฉะนั้นตัวเซ็ตไม่ได้ล่ะฮะถ้าฉะนั้นยูซี้ตกดอกเลยตันจี้ไม่ได้กูกากวยเราไม่รู้ล่ะหลุไม่เองအဲ့တော့သူကဘာလို့ဖြစ်လဲဆိုတော့အမဟုတ်တန်ကြီးတက်တာဒါပိုကောင်းလို့ရှည်နေတယ်မှထိနေလို့ပါညာနော်ဒီလိုမျိုးတွေအဖြေတွေကမျိုးစုံထွက်လာတယ်အဲ့တော့အဲ့ဒီအဖြေကမှားပါတယ်နော်တကယ်တမ်းကသူကဘာကြောင့်တုတ်လဲပေါ့ဘာကြောင့်တုတ်လဲဆိုရင် anti-crawling တုတ်ရတဲ့ရေချက်ကသင်္ဘောရဲ့ဟားမှာအကောင်ပလောင်တွေလာပြီးတော့ကတ်တာခရုတွေကုန်းနေပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော်ကပုံလေးနဲ့ပြပါတယ်ပုံနဲ့ပြတဲ့အခါမှာတော့ဒီမှာတော့ပုံလေးကတော့အများကြီးပဲနော်ပုံလေးကတော့အများကြီးပဲဒါပေမဲ့ဆရာတို့ခရုတွေကလည်းကျွန်တော်နည်းနည်းတော့ထည့်ပေးမယ်ဒါလောက်အများကြီးတော့မထည့်ဘူးနော်ပုံအဲ့ဒါသမောမှာကတ်နေတဲ့ခရုတွေသုံးနေနော်ဒီမှာကျတော့တမားနော်အခုခေစကားနဲ့ပြောလို့ဆိုချင်းကောင်ပေါ့သမောမှာချင်းကောင်နဲ့ကတ်နေတာအများကြီးပေါ့ခရုတွေကုန်းနေချင်းနေနော်အဲ့တော့အဲ့လိုကတ်နေတော့ဘာဖြစ်လဲဟွိုင်းပေါ့ကတ်တော့ဘာဖြစ်သေးလဲပေါ့နော်ကတ်တော့ကျတော့အဲ့တော့ friction များတယ် friction တွေများတဲ့အတွက်သမောက speed ကျသွားတယ်ဆိုတော့သမောတွေမှာတောက်တက်လိုက်ပြီးတာနဲ့သူကအရင်သိတာတယ်အဲ့ဒီတောက်တက်လိုက်ပြီးတာမှာဟားမှာကျတော့ကတန်ကြီးတွေပြောင်းသွားတယ်အခုကဖြူတွေကုန်းနေမရှိတော့ဘူးများသောဖြင့်တောက်တက်ပြီးဆိုကြတော့ဒီတိုင် sun blast ပေါ့တဲ့နေဆမ်ဘလတ်ထိုးချလိုက်တယ်တခါလဲလုံးဝပြောင်းဆင်းသွားတာပြောင်းချောသွားတာပြီးဆေးတွေပါတွေတုံးလိုက်တော့ပြောင်းသွားစမူးဖြစ်သွားတယ်စမူးဖြစ်သွားတဲ့အခါကျတော့ slippery effect ပေါ့နော် spring slip ဖြစ်ပြီးတော့သူကအရင် speed တွေတက်လာတယ်ဆိုတော့သိတာလဲသမောတစီကနော်ဆိုတော့ average speed ပေါ့ခီးစဉ်တစ်ခုလုံးစားရဲ့ average speed ကိုတွက်မယ်ဆိုရင်နော်ကျွန်တော်တို့ဥမာအရင်တော့က average speed ကကျတော့60 knot လောက်ပဲရတယ်သမောတောက်တက်ပြီးတော့70 knot နဲ့80 knot တွေဖြစ်သွား1 knot 2 knot လောက်ထိအောင်သူကတက်သွားတယ်အရင်တော့က speed ချက်ပို့ပြီးတော့မြန်သွားတယ်နော်အဲ့လိုပဲလောင်စာစီကုန်ကြတဲ့စီစားနှုန်းပေါ့စီစားနှုန်းဆိုရင်လည်းသူကနည်းနည်းကျော့ကြတယ်အဲ့ကြတော့ကတော့ထုတ်စားနိုင်မယ်တက်ကလူကတက်ကအကြောင်းမသိတယ်အင်ဂျင်ကဟာကိုသိပြီးတော့မသိဘူးဖြစ်နော်အဲ့တော့အင်ဂျင်မှာကြတော့သူကပါလဲဆိုတော့ဒီ consumption ကိုစီစားတဲ့ဟာကတော့အရေးကြီးနော်အဲ့တော့ဒါဆိုရင်ဒါဥနာဒီမောမှာခရီးတွေကုန်းနေကတ်နေတဲ့ဟာတွေတော့ကြာနော်ဒီမှာကျွန်တော်ပြီးမှာကုန်းနေကတ်နေတယ်နော်အဲ့တော့အဲ့အရာတွေကပါလဲ friction နော်ဒီမောကြီး friction တွေဖြစ်စီတယ် friction တွေဖြစ်တဲ့ speed တွေကြာတယ်နော်ပြီးကြတော့ပါဖြစ်တယ် C ကုန်းသားတွေပို့ပြီးတော့ပြန် C ပို့ကုန်းတယ်နော်ကြာဒါကြောင့်တို့ကနောက်ဆုံးလူရင်းချုပ်လိုက် anti founding ဘာကြောင့်တုတ်လဲ anti founding ဘာကြောင့်တုတ်ရလဲဆိုတော့ anti founding ကတို့ကအခုနခရီးတွေဂုံးနေအကောင့်တွေကတ်တဲ့အခါကျတော့နော် small ရဲ့ speed ကိုကြာစေတယ်နောက်ဆိုတော့ PNC ဂုံးနဲ့ consumption တွေပို့ပြီးတော့ညာတယ်အဲ့ဒါတွေကိုကာကွယ်ဖို့အတွက် anti founding page ကိုတုတ်ချင်ဖြစ်ပါလေအဲ့ဒါကိုကျေလို့တိချာတိရအောင်နော်မဟုတ်ဘဲနဲ့အမှမားတဲ့အခါကျတော့ကျွန်တော်ကတန်ကြီးတက်မှာဆိုလို့ဆိုပြီးတော့ပြောတယ်နောက်တချို့ကရှိသေးတယ်ဇင်အနှုတ်နဲ့မှားပြီးပြောတဲ့လူကရှိတယ်ဇင်အနှုတ်ကကျွန်တော်ကပါလဲ cathodic production ရနော်လုတ်ပါတယ်မတူညီတဲ့တတ်ထုနှမျိုးကိုထည့်တယ်ပါညာအဲ့ဒါမှားရောဘာလို့လဲဆိုသူဟိုဘက်ကဇင်အနှုတ်အကြောင်းရောက်သွားပြောရွေးနေဇင်အနှုတ်ဝင်သွားတာနော်โอเคအဲ့တော့ဒါဆိုကျွန်တော်ကဘာလို့ပြန်ပြီးတော့နော်ပြောမလဲဆိုတော့ခုနမူရင်းကိုပြန်ရောက်လာပြီအဲ့ဒီ founding page ကိုဘာကြောင့်နော်တုတ်ပါတယ်အဲ့ဒီ founding page ကိုဘာကြောင့်တုတ်ရလဲဆိုတော့အဲ့ဒီ founding page ကနော်ကျွန်တော်တို့ကဒီခ
ချူရီကုန်းနေအကောင်ကိုလောင်းနေမတက်အောင်နောက်သူကတာစီကာပဲပေးတယ်အဲ့တော့ဒီမှာသူကစရေးတဲ့ဟာဒီကတော့ရေးထားတယ်အဲ့ဒီ founding page က used to go the bottom of the shit to prevent the sea light ဒါတော့သူက prevent the sea light ပဲရေးထားတယ်ခုနအကောင်ပလောင်းနေပြီးချူရီကုန်းနေချင်းနေတက်တယ်တက်တဲ့အခါကျတော့သူကနော် friction နေများလာတယ် speed ကြီးကြာနော်အဲ the slowing down the shit the more slow down ဖြစ်စေတယ်နော်ဒါအရေးကြီးတဲ့ချက်လေးတွေကျွန်တော် highlight လုပ်သွားတာပါအဲ့တော့ increasing the fuel consumption နော် fuel consumption ရတယ်ဆိုတော့တက်လာတယ်စီရလည်းပိုကုန်နော် early days of the sailing ship အရင်ခက်ကပြတ်တမောနေနေသွားလာတဲ့ခက်က limes and later the arsenic lime limes ဆိုတာထုံးထုတ်တာပေါ့ဒီမှာဆိုမြန်မာပြည်မှာဆိုရင်တမောတွေကနော်အခုချိန်ကြီးရအောင်ဒီထုံးထုတ်တဲ့ဟာတွေလှေတွေပါလေဆိုရင်ထုံးထုတ်တဲ့ဟာတွေပါရှိတယ်နော် fuel ကိုအကောင်တက်အဲ့တော့ထုံးထုတ်တယ်ဆိုတာကထုံးလောက်ကတော့သိပ္ပံတာမရှိနောက်ပိုင်းကျတော့ထုံးနဲ့နေမရတော့ဘဲနဲ့ leader the arsenic arsenic ဆိုတာဒါအစိတ်ပေါ့နော်ဆိုတော့အစိတ်တွေပါသူကတုပ်ပြီးဘာကြောင့်လဲဆိုတော့ဒီအကောင်မလောင်နေမကတ်အောင်နော်သူက chemical တွေကပို့ပြီးတော့ပြင်းထန်လာတယ်နောက်ပိုင်းနော် chemical တွေတုံးလာတယ်အဲ့တော့ကုန်တဲ့ရှိဟာတဲ့ modern chemical industry develop ဖြစ်ပြီး effective antifouling paint using the metallic compound တွေတုံးတယ် this compound slowly leach into the seawater အဲ့ဒါပြဿနာအဲ့ဒါပဲ leach ဆိုတော့တဖြည်းဖြည်းနဲ့ဒီကောင်ပြောင်းသွားတာနော်ဆိုတော့စပြီးတော့လောက်ကစားတော့ထုံးတော့ပဲတုံးတာနော်ထုံးတော့လို့မှကတော့သိပ္ပံတာမရှိသေးဘူးနောက်လဲကြတော့တဖြည်းဖြည်းနဲ့သူက chemical တွေတုံးတယ် chemical တွေမှ very strong ပေါ့အရင်ပြင်းထန်တဲ့အခါမှာ chemical တွေပျော်ပြီးတော့ရေထဲတော့ဝင်တယ်ရေထဲမှာရှိတဲ့သတ္တဝါတွေတွားပြီးတော့ထုတ်ပြီးကြည်ပြည့်စီးမှုတွေဖြစ်တယ်သူကဒီသင်္ဘောမောင်းသွားတဲ့အခါမှာရေထဲမှာဒီကောင်ပျော်ပြီးတော့ကျန်နေကြတာပျော်ပြီးကျန်နေခဲ့ပြီးတော့တွားပြီးတော့သမားတွေဒုက္ခပြီးနောက်ဆုံးမှအဲ့သတ္တဝါတွေလူတွေကပြန်စားတဲ့စီးဖုစီးဖုတွေစားတဲ့အခါမှာလူတွေစီးလို့ဒီ cycle က life cycle ကလူတွေစီးလို့ပြန်ရောက်လာနော်ဒါကြောင့်ဆိုတော့ဒါကို fashion ယူရတဲ့စီးလို့ပြောမှာအဲ့တော့ killing the particle other marine life having attached to the shit နော် show compound and persist in the water ဆိုတော့ဒီထဲမှာဆက်ရှိနေတာဒီကောင်ကြီးကပျော်ပြီးဒီထဲမှာဆက်ရှိနေဒီထဲကောင်ကြီး killing the sea life ဒုက္ခပြီးနော်တိတ်ကြီးပျက်စီးစေတယ် harming the environment ပတ်ဝန်းကျင်ပျက်စီးစေတယ် entering the food chain နောက်ခုန food cycle ပဲပေါ့ဗျာ life cyclePVN2 is again out. One of the most popular defouling paint deployed in 1960 contained the organometallic compound DBD. အဲ့ဒါကျွန်တော်ကြည့်ရမယ်ဟာဖြစ်ပါတယ်။ဆရာတို့ slow mail လေးတွေနဲ့တပည့်ထားပါမယ်။ Organometallic compound WWLink ပေါ့နော် DBD. အဲ့တော့ DBD organometallic. နောက်နှာစစချင်းမှာကျွန်တော်ပြောခဲ့တဲ့ဘေးကုန်းရဲ့အခြေအနေကြည့်ထားပါမယ်။ Defouling paint ကိုတုတ်လို့ရသေးလားဆိုရင် Defouling paint ကိုတုတ်လို့ရတယ်။ဒါပေမဲ့အလွယ်ပြောမယ်နာမည်မေ့နေလို့ဆရာတို့လည်းပြောမယ်ဆိုရင် approve Defouling paint ကိုတုတ်လို့ရ။ Approve ဖြစ်တဲ့ဟာဆိုတုတ်လို့ရ။ Approve မဟုတ်ရင်တုတ်လို့မရ။အဲ့တော့အပြုမဟုတ်တဲ့ဟာတွေကပါနေတယ်ဆိုအခုပြောတဲ့ organometallic compound တို့ PPD တို့ tribute တွေအဲ့ဒါကြောင့်တွေကအရင်ကို serious ဖြစ်နေပြင်းထန်တယ်အဲ့ဒါတွေကပျော်ဆင်းသွားတယ်နော် which has been proved to cause deformation in oysters and sex change in the wood အဲ့တော့တချို့သတ္တဝါတွေကိုမျိုးရိုးဗီဇာတွေပါပြောင်းလဲမှုတွေဖြစ်ပေါ်စေတာတေချေပြည့်စုံမှုတွေဖြစ်ပေါ်စေတာ totally there are the varieties of affected deforming system that available do not contain the DVD DVD မပါတဲ့ဟာဖြစ်ရနော်ဆိုတော့ပြောင်းလဲနေတော့ဖြစ်အောင်နော်ဆိုတော့ DVD ပဲတုတ်လို့ရတယ်ဆိုတော့ပြဿနာနေတယ် DVD ပဲတုတ်လို့ရတာမဟုတ်ဘူးDVD မပါတဲ့ဟာပဲတုတ်လို့ရနော် such as the organometallic free and defouling paint and biocide free နော် stick တုတ်ပြီးအဲ့ဒါလေးတွေကိုဒီနံပါတ်လေးတွေကိုချက်ထားအဲ့တော့ဘယ်ဆေးတွေတုတ်လဲဘာလို့တုတ်ပါလဲခုနမေးကောင်းပါအန်ဒီဖောင်လင်းကွန်မရှယ်ကနေပို့ဖြစ်ပြီလားဖြစ်ပါပြီဖြစ်တယ်ဆိုရင်ပရောဖြစ်တာလေပရောဖြစ်တယ်ဆိုရင်ဒီမှာဖြစ်တဲ့ဟာလားဒီမှာကျွန်တော်sorry အန်ဒီဖောင်လင်း efforts ဖြစ်သွားရင်ကျွန်တော်ဘာဆေးတွေတုတ်လို့ရမလဲနော်အန်ဒီဖောင်လင်းတုတ်လို့ရသေးလားလို့အန်ဒီဖောင်လင်းတုတ်လို့ရတယ်ဒါပေမဲ့ approve အန်ဒီဖောင်လင်းဖြစ်ရမယ်အဘလို့ဟာပြောရဲဆို organometallic free and defouling paint ဖြစ်ရတယ် biocide free ဖြစ်ရနော်โอเคဒါကသူက background history နဲ့လုပ်ရတဲ့အကြောင်းရင်းဒါဆိုကျွန်တော်အောက်မှာလာပြီး control measure ပေါ့အဲ့တော့ဇီယားလေးပေါ့ defouling system control measure application affected affected ကပထမဟာ first january 2003မှာ apply လုပ်တယ်ဒုတိယ date ကတော့ first january 2008ပေါ့နော်ဆိုတော့ဒီကောင်ကစာမွေးမှာတိတ်တော့မပြီးဘူးတိတ်တော့မကြည့်ဘူးဒါပေမဲ့အကြောင်းသားတွေကပြီးရင်ကျွန်တော်ပြန်ပြန်လေးတက်လို့ပါနော်အခုတွေက quarter လေးယူပြန်ကြည့်တယ်ဘာလို့လဲဆိုတော့ဒုတိယကြည့်လိုက်ရင် quarter မတွေ့ဘူးအပေါ်မှာလည်းออชิออกมาแล้วออชิပဲဒါ2003 2008နောက်ဒီမှာကျတော့ organometallic compound which has a biocide and defouling system organometallic compound which has a biocide and defouling အဲ့တော့ဒီနှစ်ခုကဘာဖြစ်လဲတူးနေတယ်ဒါလည်းออชิကလည်းတူးနေတယ်ဒါကျတော့အထိတ်ကမတူး23 sorry 2003နဲ့2008တော်တော်များများအိမ်မှာနားမလည်လို့ပြန်ပြီးတယ်ဘာကွာလို့လဲပေါ့ဘာကွာလို့လဲဆိုရင်သူရေးတဲ့ဒီအရေးသားလေးကွာ control measure ကွာပထမဟာက not applying ဆိုတော့ reapply not applying မတော့ရဘူး reapply ပြန်မတော့ရဘူးအဲ့တော့ not applying ဆိုတော့အစ်စ်ထမတော့ပါဘူးလို့ပြောတာ reapply ဆိုတော့နောက်တစ်ခါပြန်မတော့ရအောင်နော်အဲ့တော့မတော့ရဘူးပြန်မတော့ရအောင်ဆိုတော့အိပေကပါပြောတာလေတုတ်ထားသင်္ဘောမှာရှိထားပြီးသားဆိုရင်တော့ရတယ်မဖြစ်အစ်စ်တော့ထပ်တော့လို့မရဘူးနော်ထပ်ပြီးတော့လည်းအစ်စ်တော့လို့မရဘူးနော်ဆိုတော့ရှိပြီးသားကိုထပ်တော့တာလည်းမရဘူးထပ်တော့လို့တော့မရဘူး2003နောက်ပိုင်းမှာရှိပြီးသားကိုတော့လက်ခံသေးတယ်ထပ်တော့လို့မရဘူး2008ကျတော့ရှိပြီးသားလည်းလက်မခံတော့ဘူးအဲ့ဒါပဲကွာတာနော် shall not be a such compound on their harness is done ပါမရှိရတော့2003မဖြစ်အောင်လားတုတ်လက်စားဟာတော့ဒီပိစီတော့တော့တုတ်ထားပြီးသားဟာဆိုရင်လက်ခံတယ်အစ်စ်တော့ထပ်တော့လို့မရ2008မှာလုပ်တဲ့ control measure ကလုံးဝမရှိလို့မရတော့ဟာမှရှိနေရှိရဟာအစီးတွေပါပုံပေါ်ပြရတယ်နော်တကယ်တမ်းကျတော့လေတောက်တက်တဲ့ဟာ9နှစ်တစ်ချိန်ကျော်လုပ်နေချိန်ပါ2003မှာ impose ဖြစ်တယ်
အနှစ်ပြည့်ပြီလေ2800မှာဒီလိုတင်ပေါ်မှာမှာအကောင့်လေးပိတ်တာအဖူးမဟုတ်တဲ့ page ရှိုံရှိရတာဟုတ်နော်အဲ့တော့ data sample မှာတိတ်မမေးပါဘူးဒါပေမဲ့ကျွန်တော်တို့အကြောင်းသားတွေကနည်းနည်းဖောက်ပြီးလဲနေကြလို့နော်ဘာကွာလဲဆိုတာအဲ့ဒါကွာဘောကောင်တုတ်ပြီးသားကိုလက်ခံတယ်အောက်ကကောင်တုတ်ပြီးသားလည်းလက်မခံဘူးခွာထုတ်ပါတယ်တကယ်တော့ငားနဲ့ဆိုတော့ပါရစီတယ်ရမှာเนาะ reference system ဆိုတာပါလေ coding base surface treatment เนาะ device that is you device လည်းပါ the device ဆိုတာဒီ reference ကိုကျွန်တော်ကဆက်လို့လုပ်ပြီးတော့တက်လိုက်ရပြီးတော့အချိန်ရရင်တော့ဒီလိုခွဲရအောင်เนาะဆိုတော့ဒီအဲ့ဒီ device ကိုတက်ပြီးတော့သူကဒီ reference ရဲ့အလုပ်လုပ်တဲ့အတိုင်းပေါ့เนาะဖြစ်အောင် function ကိုလုပ်နိုင်အောင်လုပ်ထားတဲ့ဟာမျိုးလည်းပါတယ်စေးတုတ်တာလည်းမကောက်အောင်เนาะဒါလည်းပြောချင်ပါ shit ဆိုတာပါလေ shit ဆိုတာအကုန်အကျုံးပါတယ်เนาะအဲ့တော့ BFS ဆိုဒီ floating platform နေရာစာเนาะအဲ့ဒီဟာနေရာစာအသုံးလို့ application နဲ့เนาะ bare demo တွေလည်း entitled to fly the flight of the เนาะ party အဆိုင်နိုင်ငံရဲ့အလံထောင်ထားတယ် operate under the party အလံထောင်ထားတဲ့ fly the flight ပေါ့နော်ဒီ commercial လက်မှတ်ထိုးထားတဲ့နိုင်ငံတွေအောက်မှာပြည့်စွဲနေတဲ့ demo တွေပါမယ် operate under the party ဆိုတာအဲ့ဒီလက်မှတ်ထိုးထားတဲ့နိုင်ငံအောက်မှာပဲအလုပ်လုပ်နေတဲ့ demo တွေပါเนาะ under the port or share offshore terminal of party party ဆိုတာ party site ကိုပြောတာပါလက်မှတ်ထိုးထားတဲ့နိုင်ငံเนาะဒီ Alifonin Commercial လက်မှတ်ထိုးထားတဲ့နိုင်ငံတွေရဲ့အလံထောင်ထားတဲ့ number 1 number 2ကအဲ့ဒီနိုင်ငံတွေအောက်မှာလုံးလုံးတယ် number 3ကအဲ့ဒီနိုင်ငံတွေရဲ့တောက်ထဲကိုဝင်လာတဲ့ demo တွေအဲ့ဒီ demo တွေပါ apply လုပ်ပါเนาะ not apply လုပ်เสียမလို့လဲတောင်းနေရပါလေ not apply ကတော့ကျတော့ system demo တွေကို worship နေပါရှေ့ other ship เนาะသူရပိုင်တဲ့ demo တွေ input response တွေရှင်းတော့ number 2 partition တော့ no move favor by treatment ဒါတော့ process control ရဲ့အားပြောတာเนาะ partition ဒီ no move favor by treatment အဲ့တော့ကျွန်တော်ကဘာလို့ပဲဒီကမှတ်မလဲဆိုတော့ no move fee by battery ပဲဒါတော့နောက်ပိုင်းမှာ post control တင်တဲ့အချိန်မှာလည်းအသေးသေးလာမယ်အဲ့တော့ကိုယ်နိုင်ငံကလက်မှတ်မထိုးထားလို့ဒီ any phone ကိုမလိုက်နိုင်ပါဘူးဆိုလို့မရဘူးရောက်တဲ့နိုင်ငံ any phone ကိုတက်စစ်မယ်တက်စစ်တဲ့အချိန်မှာဒါနဲ့မကိုက်ဘူးဆိုရင် demo ကိုဖတ်ပါမယ်နောက်ဆက်တာအခြေရလွယ်တဲ့အရေးမှုတွေလုပ်ပါမယ်နော်အားလုံးလုပ်ပါအဲ့တော့ controls of waste material waste material ကသိရေးမကြီးပါဘူးဘာကြောင့်လဲဆိုတော့နိုင်ငံတွေကတာဝန်ရှိတဲ့ဟာပေါ့နော်စစ်ကမ်းမှာတောက်ထဲကိုဝင်တဲ့ any phone တွေကတော့ခွာချလိုက်တယ်ခွာချလာတယ်ထွက်လာတဲ့ဟာတွေကြတော့ရေထဲတော့ပြစ်လိုက်ရပါဖြစ်တယ်အတူတူပဲပြန်ဖြစ်တယ်ဒါကြောင့်ဒီခွာချလိုက်တဲ့တမောကခွာချလိုက်တဲ့ထွက်လာတဲ့ waste တွေကိုသေချာပြီး environment တွေကိုနောက်ဆို dispose လုပ်အောင်မထိခိုက်အောင်လုပ်ဆက်လက်ကြဆုံးပြရမယ်လို့ပြောတယ်ဒါပေမဲ့အဲ့ဒါတမောနဲ့သိပ်မဆိုင်တဲ့ပဲဆက်လုပ်ပြီးဘူး inspection ဆိုရှင်းတဲ့ detection ဆိုပါလေရှင်လာပြီး inspection နော်ရှိမှဆိုတော့ဆွေးနွေးရတယ် inspection ဆိုတော့ကောင်းစင်ကကျတော့ဘာလို့ပြောလဲဆိုတော့ inspection ဆိုတဲ့ကောင်းစင်က process control inspection ကိုတည်ယူပြောတာနော် inspection နဲ့ control လို့ဒီကောင်းစင်နဲ့ကျတော့ပြောတာဆိုအောက်ဆက်မလဲတဲ့ Butterfly in the Village International Anti-Fouling System Certificate or Declaration on Anti-Fouling เนาะဆိုတော့ Certificate ရှိတယ် Declaration ရှိတယ်နှစ်ခုကတော့မတူဘူး Certificate ကတတ်တာ Declaration ကတတ်တာနှစ်ခုက separate ဖြစ်တယ်เนาะဆိုတော့ open ထားတယ်အဲ့တော့ Certificate ရှိတဲ့တင်မောကနောက်က Declaration မရှိဘူး Declaration ရှိတဲ့တင်မောက Certificate မရှိဘူးဘာနဲ့သူကပြောင်းမယ်လဲဆိုတော့ MLC နဲ့ပြောင်းမယ် MLC မှာကျတော့ Certificate လည်းရှိရတယ် Declaration လည်းရှိရတယ် DMLC နဲ့တွဲရရှိတယ်ဒီကောင်ကတွဲရမဟုတ်ဘူးတတ်တာစီဖြစ်တယ်เนาะဒါကျတော့ MLC မှာလည်းပြောရဒီမှာလည်းပြောပါအဲ့တော့brief sampling is an anti-fouling system and also a sample you will load in so sample you will sit down and see the certificate page ya ma sample ti ya ma no then a clear ground shi ya so yin thoroughly inspection sit ne now so detail to the violations of the commercial no warning detain dispute exclude the ship from the pool di kaung wa le tu wa khuna phan tha de ma di kaung di a chou mo ye de tomo sit ga ni maung thauk ba no da ma phan yin le phan tha lo ya de detain lo chin lo tha lo ya no da mai phan tha bi lo tu nai ngan ma anti-fouling pyan tou mae facility မရှိဘူးတောက်တက်လို့မရအောင်ဆိုရင်ဌာနပြီးဒီတမောတက်တလုံးထွက်မရအောင်ဖြစ်သွားတာ။ဘာလို့လဲဆိုတော့အဲဒီ founder ဆိုတာတောက်တက်မှပြန်ထုတ်လို့ရတယ်။ဒါကြောင့်မလို့သူကဒီတိန်းလောက်ရမယ်လို့တကယ်တည်းမပြောဘဲနဲ့မောင်းထုတ်ရင်လည်းထုတ်လိုက်လို့ရ exclude the ship from the pool နော်။အဲဒါက post control ရဲ့ယူမဲ့ action ဖြစ်ပါတယ်။နော်ဒီကောင်က post control လဲတလောက်ရင်းမကြည့်တော့။အဲ့တော့ဒီလို survey ပေါ့ background တွေ apply လုပ်မယ်400 cross destination တော့။နော် GD 400မှာ apply လုပ်ပါတယ် international သွားတယ်။ဒါခုနကပဲကျွန်တော်ပြောတဲ့ cross destination အကြောင်းပြောတယ်ခုဒီပါ cross and space by cross and city via tender no carry out of the administration and sabia nominated organization ဘယ်လိုလုပ်မလဲဘယ်သူလုပ်မလဲဘယ်သူလုပ်မလဲဆိုတော့เนาะ authorize by the administration ပေါ့သက်ဆိုင်ရာ plastic ကနေပြီးတော့တာဝန်ပေးထားတဲ့လူတွေလုပ်တယ်ဒါပေမဲ့ sabia nominated ပေါ့ plastic ကသတ်မှတ်ထားတဲ့လူပေါ့เนาะအဲ့တော့ sabia အဓိကတော့ gd 400မှတ်မိဆိုရပါတယ်အဲ့တော့ validity ဆိုတဲ့ anti-fouling and anti-fouling เนาะ ctb valid are the following case ဆိုတော့ cease to be valid yes same ပဲချိန်ပါလဲ change or replace အဲ့ဆက်စစ်ဆန်အဒီဖောင်းလင်းစစ်ဆန်ကိုအစားထိုးတယ်။နောက်ခဏထောက်တက်တယ်ဆေးတွေပြန်တုတ်တယ်ဆိုရင်သူကဘာလုပ်တာလဲဆိုတော့တကယ်လက်တွေမှာကြတော့ဆေးတုတ်ဖို့အတွက်ပါလိုက်တယ်ဆိုတာနဲ့ဆေးတွေဆေးဘုံတွေရောက်လာတယ်ဆေးဘုံတွေရောက်လာပြီဆိုတော့သူက certificate တစ်ခါလဲတွဲပါလာ။တချို့ကြတော့ဆေးတုတ်တာကို contract ကိုတစ်ခါလဲအပြတ်ပြီးလိုက်။ဆေးတုတ်တဲ့ contract က certificate ပါသူကတစ်ခါလဲစီစဉ်ပြီးတယ်။ကျွန်တော်ဒီတင်မောကိုတုတ်တဲ့ဆေးတွေခဏ classification society ကနေ approve လုပ်တယ်။ plastic ကနေ approve လုပ်တဲ့ဆေးတွေ။ဒါပဲအဓိကချက်တာနော်။ဆိုတော့ဒါကြောင့်ကျွန်တော်ဆေးကိုပြောင်းမတုတ်မချင်း
ဒီကောင်းတဲ့ belief ဖြစ်တယ်သူကထူးခြားချက်ပေါ့နော်နောက်တစ်ချက်ကတော့ transfer of the flag ဒါတော့ plastic ပြောင်းရင်တော့ပြောင်းပါလို့ဘာလို့လဲဆိုတော့ certificate အားလုံးကဘယ်သူရောက်ပြီးလဲဆိုတော့ plastic ကထူးပြီးပေါ့နော် declarations of any founding အဲ့တော့ဒီမှာသူက certificate နဲ့ဟိုကနေနှစ်ခုရှိတယ်နှစ်မျိုးရှိတယ်ပေါ့နော်တကယ်ကတော့ဒီဟာကအဲ့ဆိုတော့ဘာလဲဆိုတော့ခု whiteboard ပေါ့ whiteboard ဖွင့် whiteboard မှာကျွန်တော်ဆွဲပြအောင်နော် whiteboard မှာဆွဲပြရမှာဆိုတော့ဒီမှာကျွန်တော် whiteboard ကိုဆွဲပြရင်ကြာတယ်နော်ဆိုတော့ whiteboard နဲ့မဆွဲပြနောက်တစ်ခုက whiteboard ကဆွဲရတာနည်းနည်းလေးခက်တယ်နော်ဆိုတော့အဲ့ဒါကြောင့်ကျွန်တော်က whiteboard နဲ့မဆွဲပြတော့ဘယ်နဲ့ဒီမှာပဲတစ်ခါတည်းတန်းပြီးကျွန်တော်ကြည့်လိုက်နော်အဲ့တော့အဓိကကျတော့မအောင်ပြောနေတာဆိုတော့ဒီ certificate နဲ့နော် certificate နဲ့ declaration နဲ့မတူဘူးဆိုတော့ကျွန်တော်ပြောချင်တာ certificate ကတတ်တာ declaration ကတတ်တာနော် MLC မှာကျတော့သူကပါရှိတယ်ဆိုတော့ certificate ရဲ့နောက်မှာ declaration ကတခါလဲတွဲပြီးတော့ပါလာတယ်အဲ့ဒီဟာနဲ့ဒီ MLC နဲ့ anti fouling နဲ့အများကြီးပြဿနာဖြစ်တယ်ဆမ်မွန်ကမေးပြီဆိုရင်ចောင်းသားတွေကဟိုကနဲ့ဒီကနဲ့ရှင်းပြီးတော့ခဏခဏပြဿနာဖြစ်တယ်နော်ဒါကြောင့်ကျွန်တော်ကအဲ့ဒီဟာကိုအဓိကထားပြီးတော့ပြောချင်တာအဲ့တော့ဒါက MLC ရဟာလေးကိုကျွန်တော်ပြချင်တယ်ဆိုတော့ MLC နဲ့နော်ဒီ any fouling တွေကိုရှင်ပြီးတော့နော်ဆယ်လို့ message တွေမှာမရအောင်အဲ့တော့ MLCD အပြင်မှာပါရှိလဲဆိုတော့ MLC မှာ certificate ရှိတယ်ပြီးရနောက်မှာ DMSC part 1ရှိတယ်ပြီးရတော့ပါရှိတယ်ဆိုတော့ DMSC part 2ရှိတယ်နော်အဲ့တော့ DMSC part 2ကရှင်းအောင်လားနေဖြစ်တယ် DMSC part 1က plastic ကနေဖြစ်တယ်အဲ့ဒါက MLC ရတာအခုကျွန်တော် any fouling ကအဲ့လိုမဟုတ်ဘူး any fouling မှာ any fouling certificate တစ်ဆောင်တည်းပဲတည်တန့်ရှိတယ် declaration မရှိဘူးအဲ့တော့ declaration ရှိတယ်ဆိုရင်လည်း certificate မရှိဘူး certificate ရှိတယ်ဆိုရင် declaration မရှိဘူးဘာလို့ဆိုတော့တင်မော GD 400ကျော်တဲ့တင်မော G တွေပေါ့လိုအပ်တဲ့ကောင်တွေမှာဆို certificate ပဲရှိတယ်ဒီ layer out demo တွေမှာကြတော့ဒီမှာ declaration ရှိတယ်။နောက်ခုကအတူတူမရှိတတ်တဆီ certificate ရှိရှိပဲမရှိဘူးဆိုရင် declaration ရှိတယ်။နောက်နှစ်ခုတွေကတစ်မျိုးပဲရှိတယ်။တစ်ခုပဲရှိတယ်။ဒီကောင်ကကြတော့မဟုတ်ဘူး MLC မှာကြတော့ MLC ရဲ့နောက်မှာ DMSC part 1 DMSC part 2ဆိုပြီးပါ။အဲ့တော့ဒီဟာနဲ့အဲ့ဒီ any fouling နဲ့ခဏခဏသွားရောတယ်။သွားရောတဲ့ပြတ်သမင်းဆရာတို့အဲ့ဒါကိုဖွင့်ပြီးတော့ပြတာဖြစ်ပါတယ်နော်။ Okay အဲ့တော့ဒီမှာကျတော့ certificate အကြောင်းကိုစပြောတယ်။ဒါ GD နော်ကြော်တဲ့ကောင် certificate မဟုတ်တော့ declaration ဖြစ်သွားပြီ။ဘယ်ကောင်လဲ24မီတာ or more than less than 400 cross tunnel အဲ့တော့အပေါ်မှာတော့ကျွန်တော်ပြောခဲ့တာ400 cross tunnel above လို့ပြောတယ် GD 400ကျော်တဲ့ကောင်က certificate ရှိတယ်အခုကျတော့ကျွန်တော်ပါပြီးတော့ GD 400 out ဖြစ်သွားတယ် engagement international point ကြီးနော် declaration ရှိရမယ်ဘာကွာလဲပေါ့ဘာကွာလဲဆိုရင်ဟိုဘက်က owner ဆို owner authorized agent ကလက်မှတ်ထိုးတယ်အပေါ်မှာကောင်ကတော့ certificate ပေါ့ certificate ဆိုတာတော့ဆရာတို့သိတဲ့အတိုင်းပဲ certificate ဆိုတာကတော့ဘသူကလက်မှတ်ထိုးမလဲဆိုတော့ Sabia လက်မှတ်ထိုးမှာပေါ့ plastic ကနေထုတ်တယ်ဆိုရင် plastic ကနေစစ်ပြီးတော့ထုတ်ပေးတယ် plastic ကမဟုတ်လို့ဒါဆိုတော့တက်ဆိုင်ရာ classification society တွေ Sabia တွေတော့ဆင်နေပါလေ classification society တွေ Sabia တွေရတယ်ထုတ်ပေးတာเนาะအဲ့တော့ဒီမှာကြတော့မဟုတ် declaration ကကြတော့ owner အနေနဲ့လက်မှတ်ထိုးတယ် declaration share ပြီး turn off เนาะ appendix 2မှာပါတယ်ဖောင်တိုင်းသွားမယ်အဲ့တော့ appendix 1မှာ any fouling certificate အကြောင်းပြောတယ် appendix 2မှာက declaration အဲ့ဒါနဲ့ပတ်သက်ရင်တော့ဆရာတို့ကဒီမှာ original ဟာမှာကြည့်လို့ရတယ်နောက် any fouling ရဲ့ဒါက original convention ဆောင်ဒါအဒီဖောင်းလေးเนาะ original เนาะ control စာအဒီဖောင်းလေးအဲ့မှာတော့ကြည့်မှာဆိုရင်ဒါ certificate နမူနာလည်းတွေ့ရမယ်เนาะဆိုတော့ declaration လည်းတွေ့ရမှာဟော record စာအဒီဖောင်းလေး system model form record စာအဒီဖောင်းလေး system ဒါအဒီဖောင်းလေး system နဲ့ပတ်သက်တဲ့ record ရှိတယ်ဒါဒီပါကြတော့ this is certified ဆိုပြီးတော့ကနော်เนาะ international အဒီဖောင်းလေး system certificate အဲ့တော့ certificate လည်းပါတယ် declaration လည်းပါတယ်နောက်နှစ်မျိုးစလုံးကဒီမှာရှိတယ်အဲ့ဒါလေးကိုနောက်ဆရာတို့ကျွန်တော်ပြချင်တယ်ဒီအရေးပြတာအဲ့တော့ commission data ပို့ထားတယ် fiber group တွေမှာပို့ထားတယ်မှာလည်းပါပါမယ်အဲ့တော့ model form သူကပေးတာเนาะအဲ့တော့ဒါဆိုရင်တို့ဘာလေးကိုအခုဆရာတို့ပြချင်လဲဆိုတော့ဒီ
anti fouling ဆိုတဲ့ definition မှာเนาะကျွန်တော်ပါပါလဲဆိုတော့ anti fouling ဆိုတာဒီเนาะပိတ်နေမကပဲ ਨੇ device that is used to shit เนาะတင်မမှာသုံးထားရဟာမျိုးလဲပါတယ်လို့ပြောတယ်အဲ့တော့ anti fouling ကိုကျွန်တော်ကယူတနန်းအနေနဲ့သုံးတာမဟုတ်ပဲ ਨੇ အခုက anti fouling နဲ့ပတ်သက်တဲ့ system ပေါ့เนาะဆိုတော့ဒီစင်အနောက်မှာသုံးတဲ့ပုံစံမျိုးပေါ့เนาะအဲ့လိုမျိုးလည်းသုံးလို့ရတယ်เนาะ video file လေးကိုဆက်လုပ်ဖို့ပြောဒီမှာ anti fouling impress current not anti fouling system เนาะဆက်တာစတဲ့ရအလုပ်လုပ်တော့ဖြစ်ပါเนาะအတန်းမှာတော့โอเคเนาะแล้วเราก็ anti fouling system เนี่ยปัดตะเดเนาะ anti fouling system เนี่ยปัดตะเดหาได้ขึ้นมาเลยเออ anti fouling ก็เราอายไม่ใช่เนาะสรุปโตๆเว้ยป่ะนะโตๆเนี่ยแน่ๆเว้ยใช่ป่ะ